ဂျပန်နိုင်ငံမှာကျင်းပတဲ့ဝလစ်စစ်ပွဲတော်ကိုပထမဆုံးအကြိမ်အဖြစ်အမျိုးသမီးများပါပါဝင်ဆင်နွှဲခဲ့တယ်လို့ BBC ကဖော်ပြခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ဟာအဲ့ဒီပွဲတော်ကျင်းပတဲ့နှစ်ပေါင်း1950ပြည့်တမိုင်းတခြားပထမဆုံးအကြိမ်အဖြစ်အမျိုးသမီးတွေပါဝင်ဆင်နွှဲမှုလည်းဖြစ်ပါတယ်။မကောင်းဆိုးရွားတွေကိုနှင်ထုတ်ပြီးပျော်ရွှင်ခြင်းတွေကိုဆောင်ကျဉ်မှုဆူတောင်းတဲ့အဲ့ဒီပွဲတော်မှာအမျိုးသမီးအဖွဲ့ခဏဖွဲ့ပါဝင်ခဲ့ကြပါတယ်။ပွဲတော်ရဲ့နာမည်မှာဝလစ်စစ်ပွဲတော်ဖြစ်ပေမဲ့အဲ့ဒီပွဲတော်မှာပါဝင်သူတိုင်းဟာအဝေးအစားပလာနဲ့မဟုတ်ပဲအဝေးအစားမြတ်ဝတ်ဆင်ကြသူများစွာရှိခဲ့ပါတယ်။ပေါ်တော့မှာပထမဆုံးအချိန်ပါဝင်ဆင်နွှဲတာနဲ့ပတ်သက်ပြီးအသက်59နှစ်အရွယ်အစိုးရဝန်ထမ်းတအုပ်ဖြစ်တဲ့အီမီတာချီပါနာကအခုလိုပြောကြားခဲ့ပါတယ်။ဒီပွဲမှာအမျိုးသမီးတွေလည်းပါဝင်နိုင်တယ်လို့ကျွန်မကြားသိခဲ့ရပါတယ်။ဒါကြောင့်ကျွန်မလည်းစိတ်လှရှာမှုတွေနဲ့အတူပါဝင်ဆင်နေခဲ့တာပါ။ဂျပန်မှာဂျာမကွာဟာချက်ချင်းမြောင်းလာစေဖို့နဲ့ဂျာမလူကြီးတူညီစေဖို့ရုန်းကန်နေရတယ်လို့စစ်တမ်းတရက်ထွက်ပေါ်ခဲ့ပြီးနောက်ဂျပန်အစိုးရကလည်းအဲ့ဒီပွဲတော်မှာအမျိုးသမီးများကိုပါဝင်လာစေဖို့တိုက်တွန်းသွားမှာဖြစ်ကြောင်းပြီးခဲ့တဲ့နှစ်ကပြောကြားခဲ့ပါတယ်။ဂျပန်ဟန်ကဘာပေါ်မှာဂျာမကွာဟာချက်ကြီးမောက်မှုစစ်တမ်းကောက်ယူခဲ့တဲ့နိုင်ငံပေါင်း146နိုင်ငံမှာ125နေရာမှာရပ်တည်နေကြောင်းကမ္ဘာစီးပွားရေးဖိုရမ်က2023ခုနှစ်မှာထုတ်ပြန်ခဲ့ပါတယ်။